မင်္ဂလာပါမင်း ID ဟာဘာမှအကျိုးဆိုပါတယ်ဒီနေ့ဒီဗီဒီယိုလေးမှာ M1 Mac ကိုဒီ macOS clean installation ဘယ်လိုလုပ်လဲဆိုတာလေးကိုပြပြပေးပါမယ်အဆင့်50နဲ့ Okay အဲ့တော့ဒီအဆင့်50နဲ့လုပ်မဲ့နေရာမှာနံပါတ်1ဒီ backend UI existing installation ဒီရှေ့မှာတွင်းခဲ့တဲ့ application application ဆိုတာသူကဒီ App Store ကနေဆွဲတဲ့ဟာလေးတွေဆိုရင် backend ယူထားလို့ရတယ်install လုပ်လိုက်တဲ့ဟာကတော့မရဘူးပေါ့နော်အဲ့ဒါလေးတွေရှိမယ်နောက်ပြီးတော့ data တွေအဓိက main က data user သုံးထားတဲ့ data အဲ့ data တွေအားလုံးကို backup လုပ်မယ်ပြီးရင်နံပါတ်2အဆင့်ကဒီကိုသွင်းမဲ့ OS ကို download လုပ်မယ်နော်နံပါတ်2ကကိုသွင်းမဲ့ install macOS installer download လုပ်မယ်နံပါတ်3အဆင့်က memory stick ကို format ချမယ်ပြီးရင်နံပါတ်4အနေနဲ့ဒီ format ချထားတဲ့ memory stick ထဲကိုခုနက download လုပ်ထားတဲ့ဒီ macOS installer ကို boost အနေနဲ့ create လုပ်မယ်ပြီးရင်နံပါတ်5အဆင့်ကတော့ဒီ macOS clean installation စမယ် Okay အဲ့တော့နံပါတ်1အဆင့်အနေနဲ့က backup လုပ်တာပေါ့နော်အဲ့တော့ကိုသုံးတဲ့ data တွေဘယ်နေရာမှာရှိသလဲအထူးသဖြင့်ဒီ Mac ဆိုလို့ရှိရင် desktop နဲ့ document မှာ data တွေအရှိများတယ်ဆိုတော့အဲ့ဒီက data တွေ backup လုပ်လိုက်မယ်ပေါ့ပြီးရင်နံပါတ်2အဆင့်ဖြစ်တဲ့ macOS ကို install လုပ်မယ်သူ့ကို install လုပ်ဖို့အတွက် download လုပ်တဲ့နေရာမှာဒီ App Store ပဲသွားပြီးတော့ App Store မှာကိုသွင်းရင်လည်း macOS က latest ဖြစ်ရမှာပေါ့နော် macOS Monterey အခုနောက်ဆုံးအဲ့ဒါလေးကိုရွေးလိုက်မယ်ပြီးရင်ဒီမှာ view ကိုကြည့်မယ်ပြီးလို့ရှိရင်ဒီမှာ get ကိုနှိပ်လိုက်မယ်ဒါဆိုရင်ဒီ macOS ကို download လုပ်နေပြီအဲ့တော့ဒီမှာ version က 12.5.1 download ဟုတ်ပြီဆိုတော့ဒီက download လုပ်ပြီးလို့ရှိရင် download ကတော့ 12GB ဆိုတော့ခဏတော့စောင့်အောင်ပါပေါ့ဟုတ်ပြီအဲ့တော့နံပါတ်3အဆင့်အနေနဲ့ memory stick ကို format လုပ်မယ်memory stick ကို format လုပ်မယ်ဆိုရင် memory stick ကိုတက်လိုက်မယ်တက်ပြီးသားလို့ရှိရင်ဒီ launchpad ကိုဖွင့်မယ်အဲ့ဒီမှာ disk utility ကိုသွားမယ်disk utility ကိုဖွင့်ပြီးသွားလို့ရှိရင်ဒီမှာဒီ 16GB ပေါ့နော်သူအနည်းဆုံး 16GB တော့ရှိရမယ် 8GB နဲ့မရဘူးသူရဲ့ဒီ download လုပ်လိုက်တဲ့ OS file ရဲ့ size တွေတော့ 12GB ကျော်တယ်ဟုတ်ပြီအဲ့တော့ဒီမှာ 16GB ရှိတယ်အဲ့တော့သူ့ကို format လုပ်ရမယ် format လုပ်မယ်ဆိုလို့ရှိရင် erase ကိုနှိပ်လိုက်မယ်သူ့ရဲ့ file system format ကကြတော့ macOS external journal ဆိုတာကိုရွေးရမယ်ရွေးပြီးတော့ဒီ name ကတော့ဒီတိုင်းပဲထားကြလို့ရတယ်ကိုကြိုက်တဲ့နာမည်ပေးတယ်လို့အဲ့တော့ဒီတိုင်းလေးပဲထားကြလိုက်ရတယ်ပြီးရင် erase နှိပ်မယ်ဟုတ်ဒါဆိုရင် erase လုပ်တဲ့အဆင့်ပေါ့နော် erase လုပ်တဲ့စာဒီ memory stick ကို format လုပ်လိုက်တာပဲ format လုပ်လိုက်တဲ့အဆင့်ပြီးသွားပြီ done ဟုတ်ပြီအဲ့တော့အဲ့ဒါပြီးပြီဆိုရင်အခုနံပါတ်4အဆင့်ကဒီ format လုပ်လိုက်တဲ့ memory stick ကိုခုနက download လုပ်လိုက်လို့ပြီးသွားတဲ့ macOS installer ကိုဒီထဲကို create boosted ပေါ့နော်ဒီ memory stick ကနေ boot လုပ်မှသူက clean install လုပ်လို့ရမှာဖြစ်တော့တယ်အဲ့ဒါ create boosted လုပ်မယ် macOS installer ကို download လုပ်ပြီးလို့ရှိရင်သူကဒီ hard disk ရဲ့ application folder တွေကိုရောက်နေလိမ့်မယ်နော် application folder ထဲမှာဒီမှာ macOS Monterey ဆိုပြီးတော့အဲ့တော့အဲ့ဒီဟာကို memory stick နဲ့ memory stick တွေကိုထည့်ပြီးတော့ boosted ဖြစ်အောင်လုပ်ဖို့လို့ဆိုရင် software တစ်ခု download ဆွဲရမယ်အဲ့ software က disk drake ဆိုတဲ့ application ဆိုအဲ့ဒါကိုအဲ့ software ဒီမှာရှာကြည့်လိုက်မယ် disk drake macOS recovery and USB maker ဆိုတဲ့ software လေးအဲ့ software ကဘာမှရှိမလဲဆိုတော့ဒီမှာ disk drake ပြီးမှာ free download ကိုနှိပ်မယ် disk drake ဟုတ်ပြီအဲ့တော့ download လုပ်သွားပြီ okay เนาะဒါလေး download လုပ်တာကိုပြန်ဆောင်လိုက်အဲ့တော့ download လုပ်ပြီးသွားတဲ့အခါမှာဒီ download ထဲကခုနက download လုပ်လိုက်တဲ့ disk tray mac recovery and USB maker ဆိုတဲ့ file လေးကို install လုပ်မယ်เนาะအဲ့ဒါလေးကိုဒီထဲကိုဆွဲထည့်လိုက်ဆိုရပြီ application folder တော့ရောက်သွားပြီရောက်သွားရင်ဒီ launchpad ကနေဖွင့်ကြည့်မယ်မပေါ်လာပြီအဲ့တော့ disk tray ကိုဖွင့်မယ်ပြီးပါလို့ရှိရင် open နှိပ်မယ်အဲ့တော့ဒီမှာ welcome to disk tray install now ပေါ့အဲ့တော့သူက mac password ကိုထည့်ပေးရမယ်အဲ့ဒါလေးက security မှာပိတ်ထားတာလို့လည်းတော့ on မယ်ဆိုရင်ဒါက password လေးထည့်လိုက်ထည့်ပြီးရင်မှာ full day access မှာ disk tray ကို click ပေးလိုက်ရပြီ
Okay အဲ့တော့ boot disk create လုပ်မယ်ဆိုလို့ရှိရင်ဒီ disk တွေကိုဖွင့်မယ်ဖွင့်ပြီးတော့လို့ရှိရင်ဒီဘက်ဘေးမှာ macOS installer ဆိုတာလေးရှိတယ်အဲ့ဒါကိုထပ်ဖွင့်မယ်ဖွင့်လိုက်လို့ရှိရင်သူကဒီ application folder မှာရှိတဲ့ install macOS Monterey ဆိုတဲ့ file ကို auto delete တင်ပြီးရောက်လာတယ်ဒီရောက်ပြီလို့ရှိရင်အခု install လုပ်မယ် stick ကိုရွေးမယ်ပြီးရင် create macOS installer ဆိုတာရွေးမယ်သူကဒီထဲမှာရှိတဲ့ data တွေရှိရင်လည်းဖြောက်အောင်လို့ပြောတယ်တော့ yes ကိုတင်တယ်ပြီးရင်ဒါလေးကိုခဏဆောင်အခုဒါဆိုလို့ရှိရင် macOS installer boost ကို create လုပ်တာပြီးသွားပြီအဲ့တော့ပေါ်နှိပ်လိုက်မယ်ဒါလေးပိတ်လိုက်ဒါလည်းပိတ်လိုက်လို့ရတယ်အဲ့ဆိုရင်ဒီမှာ install macOS recovery ဆိုတဲ့ memory stick ကိုရပြီအဲ့ဒါဒီ boost stick ဖြစ်သွားပြီတော့ဒါကိုဖွင့်ကြည့်ရင်ထဲမှာ macOS software ပါတယ်ဆိုတော့သူကဒီ software က memory stick ကိုဒီလိုရောက်နေဆိုတော့ copy paste လုပ်လို့မရအောင်သူ create လုပ်ရတယ် create လုပ်မှသူက boost လုပ်လို့ boot တာပေါ့နော် boot တော့မှသူက clean install လုပ်လို့ရတယ် okay အဲ့ဒါဆိုရင် step 5ဖြစ်တဲ့ OS ကိုစပြီးတော့ installation လုပ်ကြမယ်